ကိုလက်ရှိလုပ်နေတဲ့လောက်ကနေမတိအောင်အခြေပိုင်းခိုးလုပ်လို့ရလားဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြချင်ပါတယ်ကျွန်တော်အဖြေကတော့ကျွန်တော်ဒီကိုလက်ရှိလုပ်နေတဲ့ main အလုပ်ပြင်ပေါ့နော်ဒီကီယောရှော့တို့ခုလို့ခေါ်တဲ့ကျွန်တော်ဒီကိုပိုင်လုပ်ငန်းကနေရတဲ့ဝင်ငွေကတော့ဒါကိုလက်ရှိလုပ်နေတဲ့အလုပ်ကိုမတိအောင်ကျွန်တော်လုပ်လို့ရတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒီ Aruvite တို့လို့ခေါ်တဲ့ဒီဖတ်တိုင်းကြောတွေလုပ်မယ်ဆိုရင်တော့မတိအောင်ခိုးလို့မရပါဘူးရှင်းရှင်းပြောရင်လက်ပေးလုပ်မယ်ဆိုရင်တောင်မှကိုလက်ရှိလုပ်နေတဲ့အလုပ်ကနေဒါမင်းအချိန်ပိုင်းခိုးလုပ်နေရဆိုပြီးတော့တိမှာပဲပေါ့နော်ဆိုတော့ဘယ်ကနေတိမှာလဲဆိုလို့ရှိရင် Jumin Say လို့ခေါ်တဲ့နေထိုင်ခွင့်ကနေတိမှာပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီလုံမဲ့ဒီဖတ်တိုင်းကြောကနေပေါ့နော်ကျွန်တော်တို့လာစာပေးပြီးသွားပြီဆိုရင်ဒီကျွန်တော်တို့လာစာပေးပြီးကြောင်းပေါ့နော်QDO CRI ဟိုကိုကူရှော့ဆိုတဲ့ကောင်ကိုဒီရှီယာကူရှော့လို့ခေါ်တဲ့ရက်ွက်ရုံမှာထပ်ပါတယ်အဲ့လိုပဲကိုလက်ရှိလုံနေတဲ့ main လောက်ကနေလည်းပဲကျွန်တော်တို့လာစာပေးပြီးသွားပြီဆိုရင်ဒါလာစာပေးပြီးထားကြောင်းပေါ့နော် QDO CRI ဟိုကိုကူရှော့ဆိုတဲ့ကောင်ကိုဒီရှီယာကူရှော့လို့ခေါ်တဲ့ဒီကျွန်တော်တို့ရက်ွက်ရုံထပ်ပါတယ်ဆိုတော့အဲ့လိုထပ်လိုက်တဲ့ချိန်မှာဒါရက်ွက်ရုံပါပေါ့နော်ဒါကျွန်တော်တို့အချက်လက်ကိုကြည့်ပြီးတော့ဟာဒီကောင်ကတော့ main လောက်ကနေတော့လာစာဒီလောက်ရတယ်ဒီပတ်တိုင်းကျောကနေတော့လာစာဒီလောက်ရတယ်အဲ့ဆိုတော့မင်းကတော့ Jumin Say လို့ခေါ်တဲ့နေထိုင်ခွင့်ဒီလောက်ဆောပါမယ်ဆိုပြီးတော့တတ်မှတ်ပြပါတယ်ဆိုတော့အဲ့လိုတတ်မှတ်ပြီးသွားပြီဆိုရင်ကျွန်တော်စူချီရှော့လို့ခေါ်တဲ့ကောင်ပေါ့နော်ကျွန်တော်ဒီ Jumin Say ဘယ်လောက်ကြပါတယ်ဆိုတဲ့ကောင်ကိုကိုယ့်ရဲ့ main အလုပ်ကိုပေါ့နော်ပို့ပေးပါတယ်အဲ့လိုပို့ပေးခြင်းအပြင်ဒါအလုပ်ကနေတည်သွားမှာပေါ့နော်အဲ့တော့ဒါ main လုပ်ကနေကျွန်တော်တို့ရဲ့ Jumin Say ကိုကြည့်လိုက်တဲ့အချိန်မှာဒီကောင်တော့ခါတိုင်းတဲ့ဒီ Jumin Say ပေါ့နော်နေထိုင်ခွင့်တွေကများနေတယ်ဒါမှမဟုတ်လည်းပဲဒါကိုနဲ့ဒီအလုပ်တူလုပ်နေတဲ့လူတွေနဲ့ပေါ့နော်တခြားလူတွေနဲ့နှိုင်းယှဉ်ကြည့်ဆိုရင်ဟာဘာလို့ဒီကောင်တယောက်တည်းဒီ Jumin Say နေထိုင်ခွင့်ဒီလောက်များနေရလဲဆိုပြီးတော့ဒါချက်ချင်းတည်တော့မှာပဲဖြစ်ပါတယ်အဲ့တော့ကိုကဒီဘန်ပေးမှုပဲနဲ့ပေါ့နော်လက်ပေးလုံနေတယ်ဆိုလဲပဲကျွန်တော်အလောက်ကတိမှာပါပဲဘာလို့လဲဆိုတော့ကျွန်တော်လက်ပေးလုံလဲပဲကျွန်တော်လုံမဲ့ဒီဖတ်တိုင်းကြောကပေါ့နော်ဆိုတော့အဲ့လုံပိုင်ရှင်ကဂျင်းတွေပေါ့နော် QDO CRI ဟိုကိုကူရှော့ဆိုတဲ့ကောင်ကိုကျွန်တော်တို့ရှီယာကူရှော့လို့ခေါ်တဲ့မြို့နယ်ရုံရက်ခွက်ရုံမှာထပ်မှာပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့တိမှာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးလဲဒါကျွန်တော်ဗီဒီယိုတစ်ပုတ်လုပ်ပေးထားရှိပါတယ်ဆိုတော့စိတ်ဝင်စားတဲ့လူကတော့တွားကြည့်လို့ရတယ်ပေါ့နော်ဒါပေမဲ့ဒီ main လုပ်ပြင် GKO shop တို့ခုလို့ခေါ်တဲ့ဒီကိုပိုင်လုပ်ငန်းကနေကျွန်တော်တို့ဝင်ငွေရှိတာမျိုးဆိုရင်တော့လက်ရှိလုပ်နေတဲ့အလုပ်ကိုမတိအောင်လုပ်လို့ရတယ်ပေါ့နော်ကျွန်တော်ဒါကိုတည်ထားဖို့ဆိုရင်ကျွန်တော်တို့ဒီ Jumin Say ဆောင်တာနဲ့ပတ်သက်ပြီးနည်းနည်းလေးတည်ထားဖို့လိုအပ်တယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီ Jumin Say လို့ခေါ်တဲ့နေတိုင်ခွင်ဆောင်တဲ့အချိန်မှာစောင်းပုံဆောင်ပြီးနှစ်ခုရှိပါတယ်ပထမတစ်ခုကဒီတစ်ခု basic ချောရှုလို့ခေါ်တဲ့ဒီကိုယ့်ရဲ့လာစာတဲ့ကနေပေါ့နော်ဒီနေထိုင်ခွင်ကိုဖြတ်တဲ့ပုံစံမျိုးပါဒါလက်ရှိကိုရိုမာတို့ဒါအလုပ်ကနေလာစာရရင်အမြဲတမ်းဖြတ်ခံနေရတဲ့ပုံစံမျိုးပေါ့နော်နောက်တစ်ခုကကျွန်တော်ဖူဆူချောရှုလို့ခေါ်တဲ့ကျွန်တော်တို့ဒီနေထိုင်ခွင်ကိုဒါအလုပ်ကလာစာအနေမဖြတ်ဘူးကိုယ့်အနကိုယ်တိုင်ဆောင်မဲဆိုတဲ့ပုံစံမျိုးရွေးချယ်လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုရွေးချယ်တယ်ဆိုရင်ဒါကျွန်တော်တို့အလုပ်ကိုဒါကို Jumin Say ဘယ်လောက်ဆောင်နေရပါတယ်နေထိုင်ခွင်ဘယ်လောက်ဆောင်နေရပါတယ်ဆိုပြီးတော့ရောက်မှာမှုတ်တော့ပေါ့နော်ဒီကိုလက်ရှိလုပ်နေတဲ့ကိုပိုင်လုပ်ငန်းအနေโอเคဒါပေမဲ့စိုးတာကကျွန်တော်ဒီကိုကဖတ်တိုင်းနေနဲ့လုပ်မယ်ဆိုရင်ဖတ်တိုင်းကကြတော့တခု basic ချောရှုလို့ခေါ်တဲ့ဟိုလာစာနေနှုတ်ခံမလားဒါမှမဟုတ်ရင်ဒီဖူဆူချောရှုလို့ခေါ်တဲ့ကိုယ်တိုင်ဆောင်မလားဆိုတာကိုကျွန်တော်ရွေးလို့မရဘူးပေါ့နော်သူကတခု basic ချောရှုပဲရှိတယ်အဲ့ဒါကြောင့်မို့လို့ဒါသူလက်ရှိလုပ်နေတဲ့အလုပ်ကတိတ်သွားမှာပဲဖြစ်ပါတယ်ဆိုတော့ဒီ GKO shop တို့ခုလို့ခေါ်တဲ့ကျွန်တော်ဒီကိုပိုင်လုပ်ငန်းကနေဝင်ငွေရှိရင်လည်းပဲကျွန်တော်တို့ဒီ company ကပေါ့နော်ကိုလက်ရှိလုပ်နေတဲ့ company ကမတည်အောင်အခွင့်ဆောင်ဖို့ကဆောင်ပုံဆောင်နေရှိရပေါ့နော်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီကိုပိုင်လုပ်ငန်းကနေကျွန်တော်ဝင်ငွေရလာပြီဆိုရင်ဒီကျွန်တော် calculation ကိုခုလို့ခေါ်တဲ့ဒီတစ်နှစ်မှာကျွန်တော်ဝင်ငွေဘယ်လောက်ရှိပါတယ်ထွက်ငွေဘယ်လောက်ရှိပါတယ်အဲ့ဒါကြောင့်ကျွန်တော်အခွင့်ဘယ်လောက်ဆောင်မယ်မဲဆိုတာကိုဒီဇဲမှု short လို့ခေါ်တဲ့ကျွန်တော်တို့အခွင့်ရုံးကိုတင်ပြရတယ်ပေါ့နော်အဲ့လိုတင်ပြတဲ့အချိန်မှာဒီ calculation ကိုခု short ရေးတဲ့စာရွက်မှာပေါ့နော်ကျွန်တော်တို့ဒီ Jumin Say ဆောင်တာနဲ့ပတ်သက်ပြီးရွေးချယ်စရာ option တစ်ခုရှိပါတယ်အဲ့ဒီမှာတော့သူကဘယ်လိုရေးထားလဲဆိုတော့ Studio ဂါရစာရှိခင်းနဲ့နောက်တစ်ခုကကျတော့ Jibun နဲ့ Nofu Suru ဆိုပြီးတော့နှစ်ခုရှိတယ်ပေါ့နော်အဲ့ဒီမှာကိုကဒီ Jibun နဲ့ Nofu Suru ဆိုတာကိုရွေးချယ်ပြရမှာဖြစ်ပါတယ်ရှင်းရှင်းပြောရင်ဒါဖူဆူချောရှုကိုပြောတာပေါ့နော် Jibun နဲ့ Nofu Suru ဆိုတာကဆိုတော့အဲ့ဒါရွေးချယ်ပြီးတယ်ဆိုရင်ဒါတည်ကြတယ်ကျွန်တော် Jumin Say နေထိုင်ခွင့်ကဘယ်လောက်ကျတဲ့နဲ့ဘယ်လောက်ဆောင်ရမလဲဆိုတာကိုဒါကိုယ့်ရဲ့လက်ရှိလုပ်နေတဲ့အလုပ်ကိုမရောက်တော့ကိုယ့်အိမ်ကိုပဲဓာတ်ရိုက်ရောက်လိမ့်မယ်ပေါ့နော်အဲ့ဒါဆိုကိုယ့်အနကိုဆောင်လိုက်တယ်ဆိုရင်ဒါအလုပ်ကမသိတော့ဘူးပေါ့နော်ဒါပေမဲ့လည်းပေါ့နော်ကျွန်တော်ဒီရှီယောက်ရှော့လို့ခေါ်တဲ့မြို့နယ်ရုံးကလူတွေကနည်းနည်းအမားလုံးမြာရှိရပေါ့နော်ကိုကဒီဂျီဝန်းတဲ့ Nofu Suru ဆိုတာကိုရွေးထားတဲ့အတိုင်းနဲ့သူတို့ကမှားပြီးတော့ပေါ့နော်ဒီ QDO ကစာရှိဟီကုဆိုတာကိုရွေးထားတဲ့ထင်ပြီးတော့ဒီကိုယ့်ရဲ့မှာနေထိုင်ခွင့်ဘယ်လောက်ဆောင်ရတယ်ဆောင်းပါမယ်ဘယ်လောက်ကြတဲ့နေဆိုတာကိုပေါ့နော်ဒီကိုလက်ရှိလုပ်နေတဲ့အလုပ်ကိုအဲ့လိုမျိုးပို့ပေးတာမျိုးရှိရပေါ့နော်ဒီ Suchi Show ဆိုတော့အဲ့လိုမျိုးရှိတတ်တဲ့အတွက်ကျွန်တော်ဒီ double check နေနဲ့ဘာလုပ်တယ်လဲဆိုတော့ကျွန်တော်ဒီ calculation ကိုလုပ်ပြီးသွားပြီဆိုရင်ကိုလက်ရှိနေနေတဲ့ Shiyaku Show ဖုန်းဆက်ပြီးတော့ကျွန်တော်တခုမေးဖို့လိုအပ်တယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ QDO ဤဂိုင်တော့ show တခုက Fusucho Shuni Nateimasu ဆိုပြီးမေးပေါ့နော်ပြောချင်တာကိုလက်ရှိလုပ်နေတဲ့ကျွန်တော်အလုပ်ရမလာစာအပြင်တခြားအလုပ်ကရတဲ့ဝင်ငွေတွေက Fusucho Shu လို့ခေါ်တဲ့ကိုယ်တိုင်အခွင့်ဆောင်တဲ့ပုံစံမျိုးဖြစ်နေလားဆိုပြီးတော့မေးဖို့လိုတယ်ပေါ့နော်အဲ့လိုမေးတဲ့အချိန်မှာတစ်ဖက်ကနေ Fusucho Shu နဲ့တက်မစီရောလို့ပြောရစင်တော့ဒါ okay ပေါ့နော်အဲ့လိုမဖြစ်ဘူးဆိုတော့ဒါ Fusucho Shu နဲ့ してくださいဆိုပြီးတော့ကိုကပြန်ပြီးတော့ပြောဖို့လိုအပ်ပါတယ်
Okay ဆိုတော့ဒါကတော့ကျွန်တော်တို့ဒီကိုလက်ရှိလုပ်နေတဲ့အလုပ်ကနေမတိအောင်ကျွန်တော်တို့အလုပ်ခိုးလို့ရလားအချိန်ပိုင်းခိုးလို့ရလားဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပေးတာပဲဖြစ်ပါတယ်အဲ့တော့ရှင်းပြောရမယ်ဆိုရင်ကိုကဒီ part time နေနဲ့လုပ်မယ်ဆိုရင်တော့ဒါကျွန်တော်တို့ကိုလက်ရှိလုပ်နေတဲ့အလုပ်ကိုမတိအောင်လုပ်ဖို့ဆိုတာကမဖြစ်နိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့တော့ပြောတဲ့ GKO shot တို့ကိုလို့ခေါ်တဲ့ကိုပိုင်လုပ်ငန်းနဲ့လုပ်ပြီးတော့ကျွန်တော်လုပ်မျိုးပေါ့နော်ကိုပိုင်လုပ်ငန်းပုံစံမျိုးနဲ့လုပ်မယ်ဆိုတော့ဒါကိုလက်ရှိလုပ်နေတဲ့ main လုပ်မတိအောင်လုပ်လို့ရရှိမှာပဲဖြစ်ပါတယ်ဆိုတော့ဒီနေ့မှာတချို့တွေမေးကောင်းမေးနိုင်တယ်ပေါ့နော်ငါကတော့ဒီလိုမျိုးခိုးလုပ်နေရအလုပ်ကတော့မတိဘူးဘာမှမပြောဆိုတာမျိုးရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့ဒါကအလုပ်ကမတိရမှာပေါ့နော်အလုပ်ကတိပါတယ်ဒါပေမဲ့မပြောတာပဲရှိတယ်ပေါ့နော်ဒါအဲ့လိုတိထားစေချင်ပါတယ်နောက်တစ်ခုကကျွန်တော်နိုင်ငံခြားသားတွေကကြတော့ဒီကိုယ့်ရဲ့ visa အခက်အခဲကြောင့်မလို့ဒါကျွန်တော်တို့ဒီ part time job တွေကလုံးလို့မရမျိုးတွေရှိတယ်ပေါ့နော်ထားပါတော့ကျွန်တော်ဒီ Doctor visa တို့ကျွန်တော် training visa တို့ဆိုရင်ဒီ part time တွေကလုံးဝလုံးလို့မရပေါ့နော်ဖူကူရောလဲလုံးခွင့်မရှိဘူးအဲ့လိုမဟုတ်ဘဲနဲ့ကိုကဒီကျွန်တော်တို့shiro visa ပေါ့နော် web visa တို့ဆိုရင်တော့ဒါကျွန်တော်ဒီ double work တွေတော့လုံးလို့ရတယ်ပေါ့နော်ကျွန်တော်ပြောတာ part time ပြောတာမဟုတ်ဘူးနော်ကိုကြိုက်တဲ့လုပ်ကိုပြောမှာမဟုတ်ဘူး double work ကတော့လုံးလို့ရတယ်ပေါ့နော်ဒါအလုပ်ကခွင့်ပြုမယ်ဆိုရင်ပြောတာပါโอเคဒီလောက်ဆိုရင်တော့ဒါတော်တော်များများနားလည်သွားမယ်လို့ထင်ပါတယ်ဆိုတော့ဒီဗီဒီယိုကတော့ဒါပါပဲအားလုံးထူးပဲချစ်စစ်တင်ပါတယ်အီကြော